ကရင်နေပြည်ဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်ရဲ့ရဟတ်ရင်တစ်စင်းကိုကရင်နေပူပေါင်းတပ်တွေကပြစ်ချနိုင်ခဲ့တယ်လို့ကရင်နေအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF တာဝန်ရှိသူတွေကပြောပါရယ်နေနေလေးရှင်းလာလဲရှင်းပြီးတော့ဆောင်းလာတယ်ဖားဆောင်မြို့နယ်နဲ့ကရဲဖြစ်တဲ့ဘော်လခဲမြို့နယ်ထဲကိုပြစ်ချသွားတာလို့ KNDF တင်းနေပြန်ကြားရေးတာဝန်ရှိသူကပြောပါရယ်ဖားဆောင်မြို့ပေါ်ကတိုက်ပွဲတွေထဲစစ်ကူလုလိုက်တဲ့စစ်ကောင်စီစစ်ကြောင်းကတော့ဧပြီလဒုတိယပတ်မှာတိုက်ခိုက်ခံရပြီးနောက်အဲ့ဒီချိန်အထိမြေပြင်စစ်ကူတွေမလွတ်နိုင်သေးဘူးလို့ကရင်နီတော်လှန်ရေးအင်အားစုတွေကပြောပါတယ်။လက်တလုံးမှာဖားဆောင်မြို့ရဲ့80ရာခိုင်နှုန်းလောက်ကိုကရင်နီမဟာမိတ်တော်လှန်ရေးအင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီရဲ့ခမာယ134နဲ့135တပ်ရင်းတစ်ခုပဲကျန်ရှိတော့တာဖြစ်ပါတယ်။ဒီတပ်ရင်းတွေကလည်းမြေပြင်စစ်ကူလမ်းကြောင်းတွေဖျက်တောက်ခံထားရတာကြောင့်လေကြောင်းအကူအညီကိုပဲအားကိုးနေရတယ်လို့ဖားဆောင် PDF တင်ကြားရေးတာဝန်ခံတယောက်ကပြောပါတယ်